Okay, TBH Labs နေကြိုဆိုပါရစေကျွန်တော် phone review တွေပြန်မလုပ်သေးဘူးလားမလုပ်သေးဘူးလားလို့မေးနေကြတာလေတော်တော်လေးများနေပြီတော်တော်လေးကြာနေပြီဆိုတော့ကျွန်တော်ဒီ phone လောကနဲ့အဆက်အသွယ်ပြတ်နေတော့တော်တော်ကြာပြီပေါ့နော်ဒါပေမဲ့ဒီနေ့မှာကျွန်တော် phone review တစ်ခုကိုပြန်လုပ်မယ်အဲ့ဒါကတော့ iPhone 13 Pro Max ပါဆိုတော့ဒီနေ့ video ဖြစ်မြောက်ရေးကိုကူညီပေးထားတာတော့ Kyaw Mobile မော်လမြိုင်ရဖြစ်ပါတယ်ဖုန်းတွေကိုလက်လီပဲဖြစ်ဖြစ်လက်ကားပဲဖြစ်ဖြစ်ဈေးတက်တာနဲ့ပစ္စည်းမှန်မှန်ကန်ကန်လိုချင်တယ်ဆိုလို့ရှိရင် Kyaw Mobile မော်လမြိုင်ကိုတစ်ချက်သွားကြည့်လိုက်ပါကျွန်တော်တို့ description ထဲမှာလည်း Kyaw Mobile မော်လမြိုင်ရဲ့ page ကို mention လေးခေါ်ပေးထားပါတယ်review ဆိုပေမဲ့ဘယ်လိုပြောရမလဲဒီဖုန်းထွက်ခါစားသိရမလားဒီဖုန်းက hype နေတဲ့အချိန်မှာဟိုလုပ်တဲ့ review မျိုးမဟုတ်ဘူးဗျာပြောရမယ်ဆိုရင်ဒါ media coverage အနေနဲ့ပြောရရင် iPhone 13 Pro Max ဆိုတာကအရင် hot ဖြစ်နေတဲ့ item မဟုတ်တော့ဘူးပေါ့နော်ဆိုတော့ review လုပ်တဲ့လမ်းကြောင်းလေးကတော့နည်းနည်းလေးပြောင်းမယ်ဘယ်လိုပြောရမလဲ long term review ပုံစံမျိုးပေါက်မှာပေါ့ okay ဆိုတော့ကျွန်တော်အမြင်နဲ့မှာ iPhone 13 Pro Max ကိုအရင်တုန်းကနဲ့အများကြီးပြောင်းလဲသွားပြီးတော့အများကြီးတိုးတက်လာတဲ့ဟာတွေလည်းရှိတယ်အရင်တုန်းကအားနေနေခဲ့ပြီးတော့အခုအားသာသွားတာတွေလည်းရှိတယ်အရင်တုန်းကတည်းကအားနေနေပြီးအခုထိလည်းထက်အားနေနေတဲ့အပိုင်းတွေလည်းရှိတယ်ဆိုတော့ review လေးကိုစလိုက်အောင်ပထမဆုံးအနေနဲ့ကျွန်တော်ပြောချင်တာကဒီ iPhone 13 Pro Max ကကျွန်တော်အမြင်နဲ့ပြောရလို့ရှိရင်တချို့နေရာတွေမှာ iPhone 12s လိုမျိုးပေါ့နော်ဟိုရန်ကြီး upgrade မရှိတဲ့ version လို့ခံစားရတယ်ဆိုတော့ကျွန်တော် iPhone 13 Pro Max ထွက်ခါစားမှာတော့တိတ်ပြီးတော့စိတ်မလှုပ်ရှားဘူးကျွန်တော် TBH Labs page မှာပဲတင်ထားတဲ့ status ကိုကြည့်ရင်သိနိုင်မယ်လို့ထင်တယ်ပေါ့နော်120Hz ဖြစ်သွားတာလို့ရှိရင်ရင်းလည်းမကွာပါဘူးကွာလို့ခံစားရတယ်ပေါ့ဆိုတော့ဒီဖုန်းကိုသုံးပြီးတော့တစ်လ2လလောက်ကြာမှလည်းအဲ့တိုင်းပဲခံစားရတော့မယ်ဒါပေမဲ့မကောင်းတာတော့မဟုတ်ဘူးအဲ့ဒါပထမဦးဆုံးစပြောချင်တာကသူ့ရဲ့physical appearance ပေါ့နော်ရုပ်တရက်ကြည့်လိုက်ရင်တော့ဒါကို13 Pro Max လို့ချက်ချင်းတန်းသိတာနိုင်မှာမဟုတ်ဘူးဆိုတော့ဘာကိုကြည့်ပြီးသိနိုင်လဲဆိုလို့ရှိရင်ဒီအရှိက notch ပေါ့နော်ဆိုတော့ notch ကနည်းနည်းလေးပိုသေးသွားတာရယ်earpiece လေးကအပေါ်လေးတက်နေတာရယ်အဲ့ဒါကိုကြည့်ပြီးတော့ဒါ iPhone 13 Pro Max လို့သိနိုင်တယ်သူ့ရဲ့အယောင်တက်မဟုတ်ဘူးဆိုလို့ရှိရင်ပေါ့နော်အယောင်တက်ဆိုလို့ရှိရင်တော့ဒါ13 Pro Max ပေါ့လို့တန်းပြောလို့ရတယ်ပေါ့တကယ်တမ်းကွာတာအဲ့ဒါပဲမဟုတ်ဘူးဗျအနောက်ကဒီ camera module ပေါ့နော်ဒီ camera module နှစ်ခုကိုရှင်းလိုက်ရင်ဒီအပြာရောင်ကဒါ12 Pro Max ဒီကောင်13 Pro Max အဲ့ဒီမှာ13 Pro Max ရဲ့ camera module ကပိုကြီးတယ်ပိုပြီးတော့ beauty ပြည့်တဲ့ဖြစ်နေတာကိုတော့တွေ့လိမ့်မယ်အလကားပိုကြီးတာတော့မဟုတ်ဘူးသူက sensor size တွေကလည်းပိုကြီးလာလို့sensor size တစ်ခုတည်းတင်ပိုကြီးလာတာမဟုတ်ဘူးသူရဲ့ aperture တွေလည်းပိုကြီးလာတယ်ကင်မရာကအရင်ကထက်ပိုကောင်းလာတယ်ပေါ့နော်ဒါပေမဲ့အဲ့ဒါ camera session ကြမှာဆက်ပြောမယ်အခုက physical ဘိုင်းကိုဆက်ပြောမယ်ပေါ့နော်အဲ့ဒီအပြောင်းလဲလေးတွေကလွယ်လို့ရှိရင်ကျန်တဲ့ဟာတွေအကုန်လုံးကအတူတူပဲ12 Pro Max တုန်းကအတိုင်းပဲအခုချိန်ထိ USB Type C မဖြစ်သေးဘူး Lightning port နဲ့ပဲ weight ကလည်းလေးတုံးပဲဆိုတာထက်တောင်ပိုတယ်အရင်ကထက်တောင်ပိုလေးတယ်ဗျာဒီ12 Pro Max နဲ့ရှင်လိုက်မယ်ဆိုလို့ရှိရင်ဒီကောင်က20 gram လောက်ပိုလေးတယ်ဆိုတော့လက်ထဲမှာအဲ့ဒါအတိတာလားလို့မင်းဒီလိုရှင်ပြီးတော့ကင်လိုက်ရင်တော့တိတာတယ်ဗျနှစ်ခုကိုရှင်ပြီးတော့ကင်ကြည့်ရင်တော့တိတာတယ်ဒါပေမဲ့ဒေးလူဒေးမှာတော့အရန်ကြီးမတိတာတော့ဘူးအရင်ကြီးမသိတာတော့ဘူးဆိုတာကင်ကြည့်ရင်ဒီကောင်ပေါ့လာတယ်လို့ခံစားရတာမဟုတ်ဘူးအရင်ကလေးလည်းလေးတယ်လို့ခံစားရတယ်အခုလည်းလေးတယ်လို့ခံစားရတယ်ဆိုတော့အဲ့ဒီနေရာမှာအများကြီးကြောင်းလည်းမရှိဘူးလို့ပြောချင်တာ12 Pro Max series ဆုံးကအတိုင်းပဲအနောက်မှာ frosted glass ပုံစံမျိုးဒီဘေးမှာကျတော့ metallic frame ပေါ့နော် steel frame ပေါ့ stainless steel frame ပေါ့အဲ့ stainless steel frame ကလည်းအရင်တုန်းကလိုပဲ messy ဖြစ်တော့မယ်လက်ရတွေထင်တော့မယ်ပြီးတော့ physical feature အနေနဲ့သူ့ထဲမှာပို့ပြီးတော့တိုးတက်လာတာတစ်ပိုင်းရှိသေးတယ်အဲ့ဒါကြောင့်မမြင်ရဘူးဒါကြတော့ခံစားလို့ရတယ်ပေါ့နော်ဒီတဲက magnet တွေပို့ပြီးတော့အားကောင်းလာတယ် MagSafe accessory နဲ့သုံးမယ်ဆိုလို့ရှိရင်ပို့ပြီးတော့ဆက်ဆက်မြဲမြဲကတ်မိမယ်ပေါ့ okay နောက်တစ်ပိုင်းမိနစ်ကနဲ့အများကြီးกว่าပြီးတော့အများကြီးတိုးတက်လာတာသူ့ရဲ့ screen လို့ပြောရမယ်သူ့ရဲ့ screen ကတိုးတက်လို့ရသမျှနေရာအကုန်လုံးတိုးတက်လာတယ်လို့ပြောရမယ် screen real estate လေးနည်းနည်းပိုကျဲလာတယ်ဘာလို့လဲဆိုတော့ notch ကသေးသွားလို့ဒါပေမဲ့တိတော့မတိတာပါဘူးအဲ့ဒါဘာလို့လဲဆိုတော့ notch ကသာပို့ပြီးတော့သေးသွားတာပေါ့နော်ပိုထွက်လာတဲ့နေရာမှာသူတို့ကထက်ရလောက်အောင်တော့လေဘာမှမဆန့်ဘူးဖြစ်နေတယ်ဆိုတော့အဲ့နေရာမထူးဘူးကျန်တဲ့နေရာအကုန်လုံးထူးတယ် brightness တွေပိုကောင်းလာတယ် color accuracy ပိုကောင်းလာတယ်အဲ့ဒါလေတော်တော်များများ review တွေမှာကျွန်တော်မတွေ့ရဘူးဒါပေမဲ့တကယ်သုံးကြည့်လိုက်တဲ့အခါမှာဒီ12 Pro Max ရဲ့ screen ထက်13 Pro Max ရဲ့ screen ကအများကြီးပိုပြီးတော့ vibrant ဖြစ်တယ်အများကြီးပိုပြီးတော့ life like ဖြစ်တယ်လို့ခံစားရတယ်အဲ့ဒါ12 Pro Max ကင်နေတဲ့လူတယောက်အနေနဲ့ကငါဒါကိုပြောင်းလိုက်လို့ရှိရင်ဒီလိုတိုးတက်မှာမဟုတ်ပါဘူးဒီဟာလဲ completely fine ပဲပေါ့နော်အဆင်ပြေတယ်လို့ခံစားနိုင်ပေမဲ့တကယ်သုံးကြည့်လိုက်လို့ရှိရင်ကျတော့ကွာတယ်ဗျဒါပေမဲ့အဲ့ဒါအဓိကမဟုတ်ဘူးအဓိကက Apple ရဲ့
promotion ပါလာတာပါ Apple ရဲ့ promotion ဆိုတာက 10Hz ကနေပြီးတော့ 120Hz အထိကို variable refresh rate လုပ်ပေးနိုင်တာပြောမှဆိုဗျာ120Hz display ဖြစ်သွားတယ်ပေါ့အများကြီးကို smooth ဖြစ်သွားတာရဲရဲဆက်ဆက်ကို smooth ဖြစ်သွားတာအရင်တုန်းကဒီလွန်ခဲ့တဲ့2နှစ်3နှစ်4နှစ်ကာလတွေမှာ Android လောကမှာဒီ 120Hz ဖြစ်လာတဲ့အချိန် Apple ကမဖြစ်သေးတဲ့အချိန်မှာတော်တော်လေးခံစားခက်တယ်ပေါ့နော်ဈေးကြီးလည်းပေးကန်ရသေးတယ် Android phone 3သိန်းနဲ့4သိန်းတန်လောက်ဆိုရင်ပါနေပြီဆိုတော့ 120Hz တောင်ဒီကောက်မှမရသေးဘူးဆိုပြီးတော့ feature တယ်ပေါ့ဒါပေမဲ့ဒီနှစ်မှာတော့သူတို့ထည့်ပေးလိုက်ပြီထည့်ပေးလိုက်တာလည်းတော်တော်လေးကိုကောင်းတာဗျသူရဲ့ animation style ပေါ့နော်သူရဲ့ animation characteristics ကြောင့်လည်းတော့ပါလိမ့်မယ်ပုံမှန် 120Hz display တွေထပ်ပို့ပြီးတော့ smooth ဖြစ်တယ်လို့ခံစားရတယ် Android လောကရဲ့ 120Hz တွေကဘယ်လိုပြောရမလဲတချို့နေရာတွေမှာဗျာ OS ကြောင့်ပဲဖြစ်ဖြစ်သူတို့ရဲ့ theme ကြောင့်ပဲဖြစ်ဖြစ်ပေါ့နော် animation လေးတွေက delay ဖြစ်နေတာလေးတွေနည်းနည်းလေး laggy ဖြစ်နေတာလေးတွေခံစားရတယ် iOS မှာကျတော့အဲ့ဒီခံစားချက်မျိုးတွေလုံးဝမရှိတော့ဘူးလုံးဝ super smooth ပဲ variable refresh rate ဖြစ်တဲ့အတွက် तू ကိုကလှုပ်မနေဘူးရက်နေတယ်ဆိုလို့ရှိရင်သူ့ရဲ့ refresh rate ကို10 frame per second 10Hz အထိ तू ရှော့ချပေးထားနိုင်တယ်ဆိုတော့အဲ့ဒါကလေ battery ကိုတက်တာသေးတယ်ပေါ့ဟောဒါနဲ့ battery ဆိုလို့ဒီ battery က12 Pro Max တက်အများကြီးပုံမိုက်သွားတယ်12 Pro Max ကလည်းတော်တော်လေး battery ခံခဲ့တဲ့ဖုန်းပါဒါပေမဲ့11 Pro Max နဲ့ရှင်လို့ရှိရင် battery ကနည်းနည်းလေး downgrade ဖြစ်ခဲ့တယ်ဒီနှစ်မှာအဲ့ဒီတုန်းက downgrade ဖြစ်ခဲ့တဲ့အကျွေးကိုပြန်ဆက်ထားတာပေါ့နော်အဲ့ဒါကြောင့်မှုလို့လေဒီကောင်ကပို့ပြီးတော့လေးလာတာပို့ပြီးတော့ bulky ဖြစ်လာတာဒါပေမဲ့ battery life နဲ့ပေးလိုက်ရတဲ့ weight တွေကတန်တယ်လို့ခံစားရတယ်ဘယ်လောက်တောင်တန်တယ်လဲဆိုရင်ကျွန်တော်12 Pro Max တုန်းကနေတိုင်း battery အသွင်းရတယ်13 Pro Max မှာနေတိုင်းမပြောနဲ့2ရက်တစ်ခါတော့မှသွင်းပြစ်ချင်မှသွင်းပြစ်တော့တာပြောမှဆိုဖုန်းအသွင်းမှုကိုမေ့သွားတဲ့ရက်တွေလည်းအများကြီးရှိခဲ့တယ်ပေါ့နော်အဲဒါပေမဲ့ဒီနေရာမှာတစ်ခုထည့်စဉ်းစားမှာကျွန်တော်ရှင်နေတဲ့12 Pro Max က battery capacity 100% တော့မဟုတ်တော့ဘူး 90% ပဲကျန်တော့တယ်ဆိုတော့အဲ့ဒါကြောင့်လေအနည်းနဲ့အများတော့ပါတာပေါ့ဒါပေမဲ့ improvement ရှိတာတော့တကယ်အခုလောလောဆယ် battery အခန့်ဆုံး flagship phone တစ်လုံးကိုပြောပါဆိုလို့ရှိရင်ဒါ13 Pro Max ကိုပြေးပြီးတော့ယူရလိမ့်မယ်ဒါပေမဲ့ battery ဘိုင်းမှာအရင်တုန်းကလိုပဲအားနေမြင်အားနေစေနေရာတစ်ခုရှိတယ်အဲ့ဒါသူ့ရဲ့ charging ကအခုချိန်ဒီ20 watt ပဲအဲ့ဒီကနေပြီးတော့တိုးတက်မလာဘူးသူ့ရဲ့ battery 4300 mAh ကျော်ကျော်ကိုအသွင်းမှုဆိုလို့ရှိရင်2နာရီကျော်ကျော်ကြီးပေးနေရတာကြီးတိတ်တော့flagship ဆန်တယ်လို့မခံစားရတော့ဘူးပေါ့နော်ဒီခေတ်ကာလမှာ okay နောက်တစ်ပိုင်းကျွန်တော်ပြောပြချင်တာသူ့ရဲ့ camera ပိုင်းသူ့ရဲ့ camera တိုးတက်သွားတဲ့အထဲမှာမတိမတာလေးနဲ့တိတာတဲ့အပိုင်းမတိမတာလေးနဲ့တိတာလဲဆိုတာဘယ်လိုပြောရလဲဆိုတော့12 Pro Max ကလည်းဟို camera နဲ့ပတ်သက်လို့ရှိရင်ညံ့ခဲ့တဲ့ဖုန်းမဟုတ်ဘူးဒါပေမဲ့13 Pro Max ကအဲ့ဒါကိုမှနောက်တစ်ဆင့်ကိုခေါ်သွားတာသူ့ရဲ့ pixel size တွေကလည်းအကြီးကြီးတွေပဲသူ့ရဲ့ sensor size ကလည်းအရင်ကထက်ပိုကြီးတယ်လို့ aperture ကလည်းပိုကျယ်လာတယ်အရင်တုန်းကဒီကောင်မှဆိုလို့ရှိရင်primary lens က 1.8 aperture ဒီကောင်ဆို 1.5 ဖြစ်သွားတယ်အရင်တုန်းကဒီကောင်ရဲ့ wide က 2.4 အခု 1.8 ဖြစ်သွားတယ်အဲ့ဒါ low light photography မှာတော်တော်လေးကိုသိတာစေတယ် daylight မှာတော့အရင်တုန်းကတည်းကလည်းကောင်းပြီးသားဖြစ်တဲ့အတွက်အခုလည်းကောင်းတယ်အရင်တုန်းကလည်းကောင်းတယ်ဆိုတော့အရင်မသိတာဘူးဗျာဘယ်လိုနေရာမျိုးမှာသိတာလဲဆိုတော့ night mode ကို ultra wide နဲ့ရိုက်တဲ့ဟာမျိုးအဲ့ဒါမျိုးဆိုလို့ရှိရင်သူတို့ရဲ့နှစ်ခုကွာခြားချက်ကတော်တော်လေးကြီးသွားပြီနောက်တစ်ခုကွာလာရှိသေးတယ်အဲ့ဒါကသူ့ရဲ့ telephoto lens ကဒီနှစ်မှာ 3x ဖြစ်သွားတယ်ဆိုတော့ digital ကို 15x အထိသူပေးပြီးတော့ရိုက်တယ်အဲ့ဒါကလည်းအရင်တုန်းကထပ်ဆလို့ရှိရင်ပို့ပြီးတော့ဟို camera range ပိုများများရသွားတာပေါ့နော်အဲကောင်လည်းမိုက်တယ်ပြီးတော့ဒီ iPhone 13 Pro Max မှာ macro ပုံတွေကိုလွယ်ကူကူရိုက်လို့ရပါတယ်ပေါ့နော်သူက macro ဆိုပေမဲ့ Android phone တွေမှာလိုမျိုး macro mode နဲ့ macro lens နဲ့အဲ့လိုတက်လုပ်ပေးထားတာမျိုးမဟုတ်ဘူးကင်မရာနဲ့ပစ္စည်းတစ်ခုကိုအနီးကပ်ချိန်လိုက်ပြီဆိုလို့ရှိရင်သူက automatic order macro ရိုက်ချင်တာဟာလို့သူ့ဘာသာသူသဘောပေါက်ပြီးတော့ ultra wide lens ကိုပြောင်းပေးတယ်အဲ့ဒီ ultra wide lens က minimal focus distance နည်းတယ်ဆိုတော့အကုန်လုံး seamless ဖြစ်တယ်ပေါ့ဒါပေမဲ့တစ်ခါတလေကြာလို့ရှိရင်ဟိုကိုက main camera နဲ့ပဲရိုက်ချင်တဲ့နေရာမျိုးတွေမှာ ultra wide ကိုဒီ automatic သွားပြောင်းတာတစ်ခါတလေမှာ annoying ဖြစ်စေတယ်ဆိုတော့ဒီ automatic lens chain နဲ့ဟာကိုပိတ်ထားလို့ရတဲ့ option လေးပါရင်တော့ပိုကောင်းလိမ့်မယ်လို့ထင်တယ်ဆိုတော့ကျွန်တော်အခုပြောတော့တာတွေကဒါ photo ဘိုင်းတွေပေါ့ video ဘိုင်းတွေမှာလည်းတိုးတက်မှုနှစ်ခုရှိတယ်တစ်ခုက ProRes နဲ့ရိုက်လို့ရတဲ့ဟာဒါပေမဲ့အဲ့ဒါမှာနည်းနည်း asterisk လေးပေါ့နော်ဟို star လေးပြထားရမယ်ဘာဖြစ်လို့လဲဆိုတော့ iPhone 13 Pro Max entry level version ပေါ့နော် 128GB version ပေါ့အဲ့ဒီမှာဆိုလို့ရှိရင် ProRes ကို 4K နဲ့ရိုက်လို့မရဘူး 256GB version ဝယ်တော့မှ 4K နဲ့ပေးရိုက်တယ်ဆိုတော့ဟုတ်ပါပြီ ProRes ဆိုတာဘယ်သူတွေသုံးတာလဲ
video quality ကောင်းကောင်းလိုချင် ProRes on ရရမှာလားအဲ့မိကုံမေးစရာရှိတယ်ဆိုတော့ iPhone 13 Pro Max မှာ ProRes mode ကို on လိုက်ပြီဆိုလို့ရှိရင်ဘယ်လောက်မှနေရမရဘူးပေါ့နော်သူ့ရဲ့ video file size ကြီးအရင်ကြီးတာကိုခန်းစားမိလိမ့်မယ်ဆိုတော့တချို့ကတော့တွက်လိုက်လိမ့်မယ်ပေါ့နော် okay file size ကြီးတယ်ဆိုတော့ quality ပိုကောင်းလိမ့်မယ်ပေါ့နော်အဲ့လိုခန်းစားကြလိမ့်မယ်ဒါပေမဲ့အဲ့ဒါမဟုတ်ဘူးဗျ Apple ProRes ဆိုတာကကျွန်တော်တို့ video editor တွေ edit လုပ်တဲ့နေရာမှာပို့ပြီးတော့ seamless ဖြစ်လုပ်လို့ရအောင်လို့ဂျားကန်လုပ်ပေးတဲ့ media တစ်ခုသူက consumer တွေအတွက်မဟုတ်ဘူး ProRes နဲ့ပဲရိုက် H.264 နဲ့ပဲရိုက် quality ကတော့ဒီ quality ပဲထွက်မှာပဲဘယ်မှာကွာလဲဆိုလို့ရှိရင် edit လုပ်တဲ့နေရာမှာ ProRes နဲ့ရိုက်လို့ရှိရင်ပို့ပြီးတော့ smooth ဖြစ်တယ်နားလည်လွယ်အောင်ရှင်းပြရလို့ရှိရင်ဗျာကျွန်တော်တို့ video တွေဓာတ်ပုံတွေရိုက်လို့ရှိရင်ဘယ်သူမှဟို raw နဲ့ရိုက်တာမဟုတ်ဘူး raw နဲ့ရိုက်တဲ့လူလည်းရှိတာပေါ့နော် professional သမားတွေဆိုလို့ရှိရင်တော့ consumer အနေနဲ့ပဲကြည့်မယ် raw နဲ့ဘယ်သူမှမရိုက်ဘူးရိုက်ပြီဆိုလို့ရှိရင်သူ့ကိုခြုံပြရတယ် compress လုပ်ပြရတယ်ပေါ့နော် compress လုပ်တာများလေ file size ကသေးလေဒါပေမဲ့ compress လုပ်တာများသွားတဲ့အခါမှာအားနည်းချက်ကသူ့ကိုဒီ compress လုပ်တဲ့အချိန်မှာ resource တွေအများကြီးသုံးရတယ် CPU အများကြီးသုံးရတယ် GPU အများကြီးသုံးရတယ်အဲ့ဒီပြဿနာရှိတယ်ထားပါတော့ဒါက raw file H.264 နဲ့ရိုက်မယ်ဆိုလို့ရှိရင်ဒီလောက်ထိသူ compress လုပ်လိုက်တယ်ဆိုရင် ProRes နဲ့ရိုက်မယ်ဆိုလို့ရှိရင်သူကဒီလောက်ထိပဲ compress လုပ်လိုက်တယ်ပေါ့ compression တိတ်မရှိတော့ဘူးပေါ့အဲ့ဒါကြောင့်မို့လို့ file size တွေကကြီးနေတာအဲ့ဒါကြောင့်မို့လို့အဲ့ဒါကို decompress ပြန်လုပ်ပြီးတော့ edit တွေလုပ်တဲ့အခါမှာတိတ်ပြီးတော့CPU စား GPU စားမများတော့တာပေါ့နော်အဲ့ဒါကြောင့်မို့လို့ပို့ပြီးတော့ smooth ဖြစ်တာပေါ့ဆိုတော့ consumer တွေအနေနဲ့ကတော့ ProRes နဲ့ရိုက်လို့ရတယ်ဆိုတဲ့ဟာလုပ်လို့ရတယ်ပေါ့ Apple က ProRes ကိုပိုင်တဲ့အတွက်ဒါလုပ်လို့ရတယ်ပေါ့အဲ့ဒါတော့မပို့ပါဘူးပြီးတော့အရင်ကြီးလဲ practical တော့မဖြစ်ဘူးဗျပြောရရင်ဟို 1TB version လောက်မှမဝယ်ထားရင် ProRes နဲ့ရိုက်မယ်ဆိုရင်ဘယ်လိုနည်းနဲ့မှအဆင်မပြေဘူး 256GB version နဲ့မှာတော့မှပဲသူ့ကိုအလွတ်ထားပြီးတော့ရိုက်မယ်ဆိုလို့ရှိရင်မိနစ်30ဗျာအဲ့လောက်ပဲရတယ် 4K နဲ့ဆိုလို့ရှိရင်ပေါ့နော်ဆိုတော့ဖုန်းဆိုတဲ့ပစ္စည်းကကျွန်တော်တို့ခရီးတွေပါတယ်တွားတဲ့အခါအပြင်တွေပါတယ်ထွက်တဲ့အခါသိမလားလမ်းကြုံလေးဟာဒီ moment လေးကိုငါ capture လုပ်လိုက်မယ်ဆိုပြီးတော့ထုတ်ရိုက်တဲ့ဟာမျိုးမှာမိနစ်30အထိပဲခံတယ်အဲ့ထက်ပိုမခံဘူးဆိုတာအတိတ်ပဲမရှိဘူးပြီးတော့ကျွန်တော်ခုနကငါပြောသလိုမျိုးပဲဟို ProRes ရှိတော့ကောင်းတာပေါ့ quality လိုချင်တဲ့အချိန်ကြာလို့ရှိရင်ငါ ProRes နဲ့ပြောင်းလဲလို့ရတယ်အဲ့ဒါကြီးရလဲဒီနေရာမှာအကျုံးမဝင်ဘူး quality ကပိုမကောင်းလာဘူးပိုကောင်းလာရင်လည်းတည်တည်လေးပဲ marginal လေးပဲ okay video camera ဘိုင်းမှာနောက်ထပ်mode တစ်ခုရှိတယ် cinematic mode ဆိုတဲ့ကောင်အဲ့ဒီကောင်ကပြောမယ်ဆိုလို့ရှိရင် portrait mode ဗျာနော် portrait mode ဟိုနောက်ခံ background လေးတွေဝါးဝါးလေးတွေဖြစ်အောင်လုပ်ပေးတဲ့ကောင်အဲ့ဒါကို video mode ဖြစ်သွားတယ်လို့ပြောလို့ရတယ်ဒါပေမဲ့အဲ့ဒါအရင်တုန်းကလည်း Android phone တွေမှာရှိရဆိုပေမဲ့ Android phone တွေထက်တော့သူ့ရဲ့ implementation လေးကနည်းနည်းပို့ပြီးတော့ neat ဖြစ်တယ်လို့ပြောလို့ရတယ်ဟို focus rec လုပ်တဲ့ပုံစံမျိုး background ကနေ foreground ကို focus ပြန်ချိန်လို့ရတဲ့ပုံစံမျိုးအဲ့လိုမျိုးလေးလုပ်ပေးထားတယ်cool ဖြစ်တယ်Android phone တွေထက်ရှင်လို့ရှိရင်ပို့ပြီးတော့တက်ရက်တယ်လို့ခံစားရတယ်ဒါပေမဲ့မသိဘူးကျွန်တော်ကတော့ဖုန်းတစ်လုံးမှာအဲ့ဒါကိုတိတ်ပြီးတော့ useful ဖြစ်တယ်လို့မခံစားရဘူးအရင်ကြီး useful ဖြစ်တယ်လို့မခံစားရဘူး niche ဖြစ်တယ်ဗျာတစ်နှစ်မှာတစ်ခါနှစ်ခါလောက်ပဲရိုက်ဖြစ်တဲ့ feature မျိုးဖြစ်လိမ့်မယ်ပြီးတော့ तू က 4K နဲ့မရသေးဘူး 1080p နဲ့ပဲရတယ် okay ဆိုတော့မေကွန်းက12 Pro Max ကိုင်ထားတဲ့သူတယောက်က13 Pro Max ကို upgrade လုပ်တင်လားဒါမှမဟုတ်ဘယ်လိုလူတွေက13 Pro Max ကိုရွေးတင်လဲအခုအချိန်မှာတော့ဟို Apple အစွဲမရှိနေဘူးဆိုလို့ရှိရင်တော့13 Pro Max ကိုဝယ်မယ်ဆိုခဏဆောင်လိုက်ဖို့ကျွန်တော်အကြံပေးခြင်းတယ် Android ရဲ့ flagship phone တွေအများကြီးထပ်ထွက်လာဖို့ရှိတယ်အဲ့ဒီကောင်ကိုစောင့်ကြည့်လိုက်ပြီးတော့ရှင်ကြည့်လိုက်ကိုလိုချင်တဲ့ဟာကိုအဲ့တော့မှရွေးဝယ်ပေါ့နော်ဒါပေမဲ့ကိုက Apple သမားဆိုလို့ရှိရင်ကြတော့ကျွန်တော်အနေနဲ့ပြောရရင်12 Pro Max သမားကတော့ 120Hz ကိုမလိုချင်ဘူးဆိုလို့ရှိရင်ပြောင်းကင်ရလောက်စီရတိုးတက်မှုတော့မဟုတ်ဘူးလို့ကျွန်တော်ပြောချင်တယ်ဒါပေမဲ့11 Pro Max သမားတို့ 10S Max သမားတို့အဲ့လိုလူတွေအတွက်ကတော့13 Pro Max ကတော်တော်လေးကောင်းတဲ့ upgrade တစ်ခုဖြစ်လိမ့်မယ်မကောင်းလို့လည်းမရဘူးဈေးကလည်းအရင်ကောင်းတယ်အော် okay ဗီဒီယိုတော့ပြီးတော့မယ်လုံးဝထည့်မပြောရသေးတာတစ်ပိုင်းရှိတယ်အဲ့ဒါသူ့ရဲ့ performance ပိုင်းဘာဖြစ်လို့မေ့နေရလောက်အောင်ဟိုထည့်ပြောဖို့ကြံခဲ့ရလောက်အောင်ဖြစ်နေတာလဲဆိုတော့မသိတာလို့သူ့ရဲ့ A15 Bionic chip ကအရန်ကောင်းတယ် GPU ဘိုင်းမှာဆိုလဲပိုးစိုးပစက်မိုက်တယ်ဒါပေမဲ့လုံးဝမသိတာဘူး12 Pro Max ကနေ13 Pro Max ကိုပြောင်းလိုက်လို့ဟာ performance ကြီးပိုကောင်းသွားတယ်ကျန်ဟာမြန်သွားတယ်ကြည်စမ်းလို့လုံးဝခံစားရမှာမဟုတ်ဘူး game ဆိုတဲ့နေရာမှာပဲဖြစ်ဖြစ်တခြားဘာလုပ်တဲ့နေရာမှာပဲဖြစ်ဖြစ်ဗျာလုံးဝခံစားရမှာမဟုတ်ဘူးအဲ့လောက်ထိ Apple ကရှေ့ရောက်နေတယ်ပေါ့နော် SoC နဲ့ပတ်သက်လို့ရှိရင်ခင်ဗျားကလည်းဗာလေးချောက်ပြောနေတာလဲဟို13 Pro Max ကအများကြီးပို smooth ဖြစ်တာပိုမြန်တာပို့လို့ပြောလို့ရှိရင်အဲ့ဒါမိတ်ဆွေ SoC ကြောင့်မဟုတ်ဘူးအဲ့ဒါ display ကြောင့်ဖြစ်လိမ့်မယ်အချင်းချင်းအနေနဲ့ပြောရမယ်ဆိုလို့ရှိရင်တိုးတက်လာတယ်ဟုတ်တယ်ပိုကောင်းလာတယ်တော်တော်လေးလည်းသုံးလို့ကောင်းတယ်မနှစ်တုန်းကထက်ညံ့သွားတယ်ဆိုတဲ့အပိုင်းမရှိဘူးဒါပေမဲ့အရင်တုန်းကလည်းညံ့တယ်အခုလည်းညံ့သေးပဲဆိုတဲ့အပိုင်းကြီးတော့အများကြီးကြံနေသေးတယ်
ပြောရမယ်ဆိုလို့ရှိရင်ဒီလို mass တွေတက်နေရတာသွားတဲ့အချိန်မှာ mass တွေတက်နေရတဲ့အချိန်မျိုးမှာ face ID နဲ့ပဲဖွင့်လို့ရတယ်လို့ပေါ့နော်အဲ့ဒါတွေကဟိုတော်တော်လေး day to day life မှာအနှောက်အယှက်ပေးတယ် fingerprint scanner လေးပါလာခဲ့လို့ရှိရင်တော့ပိုကောင်းလိမ့်မယ်လို့ထင်တယ် Apple အနေနဲ့ခေါင်းမာပြီးတော့တင်မလားသူတို့ရဲ့ face ID ကပို့ပြီးတော့ secure ဖြစ်တယ်ပိုမိုက်တယ်လို့ပြောပေမဲ့လူတွေရဲ့ daily life ပေါ်မူတည်ပြီးတော့သူတို့ဒါလေးပြောင်းပြီးမယ်ဆိုလို့ရှိရင်တော့အများကြီးကျေးဇူးတင်မိမှာပဲသူတို့က Apple Watch ရှိတယ်ဆိုလို့ရှိရင် Apple Watch ချက်ထားတဲ့အချိန်မှာ face ID မလိုဘဲနဲ့ unlock လုပ်လို့ရတယ်ဆိုပေမဲ့မသိဘူးကျွန်တော်ဒီကောင်းကိုသုံးတဲ့အချိန်မှာဟိုမပွင့်သွားတဲ့အခိုက်အတန့်လေးတွေရှိတယ်ဆိုတော့နည်းနည်း buggy ဖြစ်တယ်ပေါ့နော်အဲ့ဒီအပိုင်းက Apple မှာအဲ့လိုမျိုး buggy ဖြစ်တာမျိုးကတွေ့ရခဲ့တယ်ဒါပေမဲ့အဲ့ဒီနေရာမှာလာတွေ့နေရတယ်ဆိုတော့ okay ဆိုတော့ခင်ဗျားတို့ရော13 Pro Max ကိုဘယ်လိုမြင်လဲပြီးတော့ TBH Labs အနေနဲ့နောက် review လုပ်ပေးစီခြင်းနဲ့ဖုန်းတွေကိုလည်းအောက်က comment ထဲမှာကျွန်တော် suggestion လေးတွေပေးသွားလို့ရပါတယ် okay နောက်နေ့မှတွေ့တော့